အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဆက်ပြပေးမယ့်ဝက်ပုံးရင်ကြီးကတော့ကျွန်တော်အတုံးအနေနဲ့ချက်တာမဟုတ်ဘဲနဲ့လွယ်လွယ်ကူကူနဲ့မြန်မြန်ဆက်ဆက်ဒါစီဘူးထိုးပြီးတော့ဝက်သားကိုအသားနူးညံ့အောင်ဘယ်လိုကြော်မလဲဆိုတဲ့နည်းလေးဖြစ်ပါတယ်အိမ်ဒီမှာကဝက်သားနဲ့အချိုချက်ပုံစံမျိုးလေးကိုပုံးရင်ကြီးထည့်ပြီးတော့ချက်တဲ့နည်းရလဲတတ်တတ်ပါအဲ့တော့ဒီနီးလန်းလေးရလဲလွယ်ကူပါတယ်မြန်ဆန်ပါတယ်စားသောက်ဆိုင်တွေအတွက်အရန်မိုက်တဲ့ခင်မြတ်တမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့မြန်မာပုံးရင်ကြီးကိုကျွန်တော်တို့မြန်မြန်ဆန်ဆန်နဲ့အလကက်ပုံစံမျိုးဘယ်လိုချက်မလဲဆိုတာကျွန်တော်ရဲ့ဗီဒီယိုလေးမှာအစဆုံးလိုက်ကြည့်လိုက်ပါဦးဗျာကျက်သွန်ဖြူလေးနည်းနည်းထည့်မယ်ကျက်သွန်ညီပါမယ်ပုံးရင်ကြီးလေးထည့်မယ်ရမ်းမိုက်ဆော်ယာဆော့စ်လေးကျွန်တော်ဒီမှာသုံးကြည့်မယ်ရမ်းမိုက်ဆော်ယာဆော့စ်ကဘာဘီကျူအသားကင်နေ300ရယ်ဆိုပေမဲ့လေလူအသားဟင်းနေချက်နေနေမှာလဲသုံးလို့ရတယ်ဝတ်သားအစီသားလေးကိုလည်းလှီးထားတယ်နည်းနည်းလေးကျက်သွန်ဖြူလေး56ဒေါ်လာကိုတပြားရိုက်ပြီးတော့နုံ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 ဆင်းထားမယ်ခင်ဗျာ။ရတယ်မရတယ်။မင်းမင်းဘယ်လိုလဲ။လုံးနေလိုက်။ကျက်သွန်ဒီတလုံးကိုဂွင်းလေးတွေလှီးထားမယ်။ဒီဂွင်းလေးတွေကကြော်မယ်။ကျန်တဲ့ကျက်သွန်ဒီတလုံးကိုတော့ပပပပလှီးပေးရမယ်။ဆတ်သောက်ဆိုင်တွေမှာတန်အိုးတွေတုံးတဲ့အတွက်ကြောင့်တန်အိုးတွေကိုမီးပူအောင်ထားရမယ်တန်အိုးပူတော့မှစီထည့်မယ်ထည့်ထားတဲ့စီလေးနဲ့ကျက်သွန်ခွင်းလေးတွေအရင်ကြော်ပေးမယ်ကျက်သွန်လေးတွေကြော်ပြီးရင်ဆဲထားပြီးတော့စီစထားမယ်ကျန်တဲ့စီနဲ့ပဲဝက်သားလေးတွေကြော်မယ်ဝက်သားလေးတွေကြော်တဲ့ခါကျရင်ကျွတ်အောင်ကြော်လို့ရသလို10မိနစ်လောက်ပဲစီပူထိုးတဲ့အနေနဲ့ကြော်လို့လည်းရတယ်တန်အိုးတွေနဲ့ကြော်တဲ့ခါကျရင်အိုးမပူရင်အခုလိုမျိုးဝက်သားတွေကြော်တဲ့ခါကျရင်ကပ်ပြီးတော့ပြတ်တက်တယ်နော်ဝက်သားကြော်တဲ့စီလေးနဲ့ပဲကျက်သွန်နီနဲ့ကျက်သွန်ဖြူစီတက်ပေးမယ်ဝတ်သားချက်တာဖြစ်တဲ့အတွက် CO တက်နိုင်သေးပြီးရှော့ပေးမယ်ကျက်သွန်ဖြူနဲ့ကျက်သွန်နီလေးနည်းနည်းမှွေးလာပြီဆိုရင်ရည်လေးနည်းနည်းထည့်ပြီးတော့ချက်ပေးမယ်ရမ်းမိုက်ဆော်ယာဆော့စ်ကိုသမင်းစားစွန်းနဲ့သုံးစွန်းလောက်ထည့်ပေးမယ်ကျက်သွန်နီနဲ့ကျက်သွန်ဖြူလေးနည်းနည်းနွမ်းလာပြီဆိုရင်ပုံရည်ကြီးလေးသမင်းစားစွန်းနဲ့တစ်စွန်းလောက်ထည့်ပြီးတော့မှွေပေးမယ်ဒီချိန်မှာတော့မီးသေးသေးလေးနဲ့ပဲကျွန်တော်တို့2မိနစ်လောက်ကြိုရမယ်ဆိုရင်ပုံရည်ကြီးရဲ့ဆော့စ်လေးကနည်းနည်းလေးအရေးခံလာမှာဖြစ်တယ်ကျွန်တော်တို့ကြိုပြီးကြော်ရတဲ့ဝက်သားလေးရဲ့ကျက်သွန်နီလေးရဲ့ presentation ပြင်ပြီးတော့ပကံပေါ်မှာလှဆင်မယ်အဲ့ဒါပြီးရင်တော့ချက်ထားတဲ့ပုံကြီး sauce လေးကိုလောင်းပြီးတော့စားသုံးရင်ရပါပြီはい。
။ညူစည်းကြော်လေးတွေကြိုက်တဲ့သူကတော့ညူစည်းကြော်လေးတွေအပေါ်ကနေပြီးတော့အလှဆင်ပြီးစားသုံးလို့လည်းရတယ်။ကဲဒီခုလိုကိုဒါဝတ်သားနဲ့ပုံဝင်ကြီးပေါ့နော်ဝတ်သားကတော့အိမ်ဒီမှာအဲကျွန်တော်တင်တဲ့သားတွေကအသုံးသက်သားသုံးလို့ရတယ်။လိုင်းသားသုံးလို့ရတယ်၊ဂုံသားသုံးလို့ရတယ်၊အစင်ပြည့်သားသုံးလို့ရတယ်။ဒီနည်းလမ်းကအယံ့မြန်တယ်။နောက်တစ်ခုကဒီနေ့ဒီမှာချက်ပြတ်သွားတာကတော့ဒီ soy sauce Japan soy sauce okay ။ဟိုယမ်းမိုက်အသားကင် sauce ပြင်မယ်လေ။ဒီလိုပုံရင်းကျွန်တော်ချက်လိုက်တယ်။မွေးတယ်အဓိကကျွန်တော်ဂျပန်မြန်မာပေါ့။ပုံရင်းကြီးကကျွန်တော်မြန်မာစားဒီယမ်းမိုက် sauce ကကျွန်တော် Japan sauce ဆိုတော့အဲ့နှစ်ခုပေါင်းပြီးတော့ creation နဲ့ဖြစ်တဲ့ဖြင်းပွဲနဲ့ယမ်းမြန်တယ်။ sauce ဆန်နေတော့ဆိုရင်ဖြင်းပွဲတော့တစ်ခုဖြစ်တယ်။နောက်တစ်ခုကအိမ်ဒီမှာဆိုရင်တော့မိသားစုတွေအဲမြန်မြန်ဆန်ဆန်စားကြတယ်ဆိုဒီဝတ်သားလေးကိုအိုးမကက်တဲ့ပန်းနဲ့ကြော်လိုက်ပါကျွန်တော်ဒီမှာတန်အိုးဖြစ်တဲ့အတွက်တန်အိုးနဲ့ကတော့မိမှုလိုက်ကြတယ်ကြော်ရတယ်အိမ်ဒီမှာကျတော့ဝတ်သားကိုကျွတ်ကျွတ်လေးကြော်လိုက်လဲရတယ်နောက်ပြရင်စက်တုံလေးလုံးစက်တုံလေးနိုင်မကြိုက်ဘူးဆိုရင်လည်းအဲအနှစ်လေးပုံစံနဲ့ဟိုပန်းကန်တားကြီးပေါင်းပုံစံလေးလွှတ်ဆောက်လိုက်ရတယ် okay ဒီမှာတော့အဆက်အဖြစ်ကျွန်တော်ငွေစည်းကြော်လေးနဲ့ပြည့်လိုက်တယ်အဲ့တော့ကျွန်တော်တင်တဲ့သားလေးဒီဝတ်သားဟင်းရောင်းကိုလိုက်ချက်မယ်လို့ပြောချင်ပါတယ် okay အားလုံးပဲတော်တော်ပါကဲအားလုံးပဲကျွန်တော်ဒီတန်းမှာ enjoy ဖြစ်လာဆိုတာသိကြပါတယ်နောက်တစ်ခုကအာဒီနေ့ပုံဝင်ကြီးဝတ်သားအတိုင်းနောက်တစ်ဟင်းလျိုင်လည်းအများကြီးဆက်တင်ပြဖို့ရှိပါတယ်အဲအားလုံးကတော့အင်စာလုံးကြဖို့မျှော်လင့်ပါတယ်အင်စာမလုံးနိုင်တော့မှဒီဗီဒီယိုလေးတွေကိုဝင်ကြည့်ဖို့မျှော်လင့်ပါတယ်ဗျအခုကျွန်တော် edit လုပ်ပြီးရင်ဗီဒီယိုတင်ပေးပါမယ်ဟုတ်လား